လာပါကျွန်တော်ဒီနေ့မှာဆိုရင် Redmi Note 12pro plan လေးကို review လုပ်ပေးသွားမှာဖြစ်ပါတယ်ဒီကောင်လေးမှာဆိုရင် RAM အနေနဲ့ RAM 8256နဲ့ RAM 12256ဆိုပြီးမှ2မျိုးလာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုအတူဖောက်ကြည့်လိုက်အောင်နော်ဒါတော့သူဘူးခွန်းထဲမှာပါတယ်အသွင်ကျုံနဲ့အသွင်ကောင်းလေးပါအသွင်ကောင်းလေးကတော့ fast charging အနေနဲ့120W နဲ့လာမှာပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့ကင်မရာလေးကိုစမ်းပြပေးထားတာပဲဖြစ်ပါတယ်ဒီကောင်လေးမှာဆိုရင်ဓာတ်ပုံရိုက်မယ်ဆိုရင်1080ဆွန်းဆွဲပြီးတော့မှရိုက်လို့ရပါတယ်လက်နှချောင်းကြီးနဲ့ဆွန်းဆွဲပြီးမရိုက်ချင်တဲ့လူတွေအတွက်တော့ဘေးမှာ site လေးလည်းခွဲပေးထားပါသေးတယ်ဒါကတော့သူ့ကိုတစ်ခုချင်းစမ်းပြပေးထားတဲ့အရာလေးပဲဖြစ်ပါတယ်ဒီကောင်လေးမှာ 1.08 ဆိုရင်တော့ 1 angle အနေနဲ့လာမှာပဲဖြစ်ပါတယ်နော်